ရှမ်းပြည်နယ်တောင်ပိုင်းကလောမြို့နယ်အတွင်းမှာ WY စာတန်းပါပန်းအောင်စိတ်ကြွယူသူဆေးပြားတသိန်းကျော်ကိုဖမ်းမိခဲ့ပါတယ်။ကလောမြို့အထက်ခုနှစ်မိုင်ခန့်အကွာရေရကြည့်ရွာနဲ့ရေရောင်းကြည့်ရွာကြားပြည်အောင်စုလမ်းမကြီးမှာဇွန်လ24ရက်နေ့ည7နာရီအချိန်မှာ Toyota ကားတစ်စီးကိုစစ်ဆေးရာကနေပြီးတော့ WY စာတန်းပါပန်းအောင်စိတ်ကြွဆေးပြားအပြားတသိန်းဖမ်းဆီးရမိခဲ့တယ်လို့မွေးရစေဝါတားဆီးနေနေရေတပ်ဖွဲ့ထံမှသတင်းရရှိပါတယ်။အဆိုပါကောင်းတော်ခန့်တွင်အဝါရောင်ဆက်လိုက်9ရက်အတွင်းမှာဆေးပြားများတသိန်းကျော်ကိုဖမ်းဆီးရမိခြင်းဖြစ်ပါတယ်။ဒီပစ္စည်းတွေကိုကျွန်တော်တောင်ကြီးကနေပြီးတော့ဝယ်ပြီးတော့မှသူတို့ကအများဝတီကိုသွားရောက်มาဖြစ်ပါတယ်အဲသူရဲ့ဒီပစ္စည်းတည်တဲ့လူတွေကတော့ဘကိုးမျိုးပေါ်ကဖြစ်ပါတယ်သူကတော့လောလောဆယ်တော့အရင်တော့ကလည်းဒီကိစ္စတွေလုပ်ခုတဲ့အတွက်သူတို့ကဒီတစ်ခေါက်မှာတော့ဆေးပြားများများဆဆတည်ပြီးတော့အများဝတီมาသွားပြီးတော့ရောင်းချမလို့သိရပါတယ်ဒါကြောင့်မို့ကျွန်တော်တို့ပတ်သက်တဲ့ဆက်ဆက်တဲ့လူတွေအကုန်လုံးတော့ဆောင်ရမ်းပေါ်ထုတ်လျက်ရှိပါတယ်အဲကျွန်တော်တို့မြဝတီမှာလည်းမြဝတီမှာလက်ခံမဲ့သူလည်းကျွန်တော်တို့သွားရောက်ပြီးတော့မြဝတီမူရခွင့်နဲ့ချိတ်ဆက်ပြီးတော့သူတို့စောင့်ကြည့်နေပါတယ်ဖက်စီရမိသူများကိုကလောမြို့ရဲစခန်းမှာအမှုဖွင့်အရေးယူဆောင်ရွက်လျက်ရှိပြီးတော့ဘကုံးမြို့နဲ့မြဝတီမြို့လိုမှာရှိတဲ့ဆက်ဆက်တရခံတွေကိုလည်းဖက်စီရမိဖို့အတွက်သက်ဆိုင်ရာနယ်မြေရဲစခန်းမူရတပ်ဖွဲ့တွေနဲ့ပူးပေါင်းဆောင်ရွက်လျက်ရှိတယ်လို့သိရပါတယ်